ရက်လေးမှာတော့ရန်ကုန်မြို့နဲ့မနီမဝေးကတန်လင်းမြို့မှာရှိတဲ့ Star City ကိုသွားဖြစ်ပါတယ် Star City ဆိုတာကတော့အစင်းမြင့်အိမ်ရာတစ်ခုဖြစ်ပြီးတော့အခုနောက်ပိုင်းမှာအနမဲကြီးလာတဲ့နေရာတစ်ခုလည်းဖြစ်ပါတယ်တန်လင်းရတရားသိကြည့်ပါအဲဟိုးမှာမြင်နေရတာကတော့တိုင်းသားကျွရပါဒီနေ့ကကရင်နှစ်သက်ကိုနေလဲဖြစ်တော့တိုင်းသားကျွရကိုလာရောက်လဲပတ်တဲ့လူတွေတော်တော်များတာကိုတွေ့ရပါတယ်အခုဖက်တန်းနေရကတော့တန်လင်းတရားဖြစ်ပြီးတော့ဒီဘက်ချမ်းမှာတော့စောက်လုံးနေတဲ့တရားသိကြည့်ကိုတွေ့နေရမှာပါတရားသိကြည့်ကရာဂိုင်းတို့တော်တော်များများပြီးသွားတာကိုတွေ့ရပါတယ်Star City ဝင်နေဝင်လာပါပြီ ဒီ Star City ဝင်နေဝင်တဲ့အခါမှာကိုပိုင်ကားနဲ့ဆိုရင်ရင်မောင်းရဲ့ license ကိုဒီ gate က gate ပေါက်ရမှာပေးခဲ့ရတယ်ပေါ့နော်ပြန်မှပဲဝင်ယူရပါတယ်အရာဝင်ထဲမှာလုံခြုံရေးကိုမြင့်တင်တဲ့အနေနဲ့အဲ gate ပေါက်နှစ်ခုစစ်ဆေးပြီးတော့လုံခြုံရေးတော်တော်ကောင်းတာကိုတွေ့ရပါတယ်အင်ယာဝေါ်နေရတဲ့သူ့အပိုင်းလိုက်ပိုင်းလိုက်ရှိတယ်ပေါ့နော်အဲအဓိကဒီမှာစားတောင်းစာနေတော်တော်များတာတွေ့ရတယ်အရင်ဆုံးဒီ A5 ဘက်ကဇုံ A A5 building ဘက်က city map ရှိတယ်ပေါ့နော် city map မှာဘာတွေရှိလဲဆိုတာသွားကြည့်ရဲအဲ city map အထဲကိုရိုက်လို့မရတော့ဒါ internet ကပုံလေးပဲယူသုံးလိုက်တာတော်တော်ဆုံး city map ကမဟုတ်ဘူးပြီးတော့ပြန်လာပါပြီဒီနေရာလေးဆိုတော့တော်တော်သားအေးစစ်စစ်လေးနေလို့ရနေရာတိုင်းကလည်းတက်ရှင်းတက်ရက်နေပြီးတော့ပေါ့နော်ဒါနိုင်ငံခြားမြို့တစ်မျိုးလို့ထင်ရတော့ကစားဖို့ကလေးအကစားကွင်းနေလည်းရှိတယ်ပေါ့နော်ဒီမှာဒီမှာစားတောက်ဆိုင်နေလည်းတော်တော်များများနံပါတ်ကြီးစားတောက်ဆိုင်နေတော်တော်များများတွေ့ရတယ်YKKO Fee 3ပန်လာ Kudos KFC စသဖြင့်ပေါ့နော်စားတောက်တော့ကတော့စိတ်မပူနဲ့ဘိုက်ဆိုင်စားတောက်ဆိုင်နေအများကြီးရှိတယ်ဒီကိုအဲ ferry boat စီးပြီးတော့ star ferry boat စီးပြီးတော့လာမယ်ဆိုရင်လည်းရတယ်ဒါက ferry boat gate ပေါ့နော်ဒါဟိုဘက်ကပန်းဆိုးရမ်းနေစီးလာမယ်ဆိုရင်သူကတနာရီချားတစ်စင်းရှိပြီးတော့တစ်ယောက်ကို3500ကျပ်ပေးရပါတယ်အဲကွန်လဲပါတော့အေးအေးဆေးဆေးတက်တောက်တက်တာစီးလို့ရတယ်ဟို shutter bag လေးစီစဉ်ထားတယ်လို့သိရတယ်ဟိုတနေရာရဲ့တနေရာဝေးတယ်ဆိုရင်ဒီ shutter bag လေးစီးသွားလို့ရတယ်ပေါ့နော်ပြလာမယ်ဆိုရင်နေလေနေလေနေခင်လေးစီးလာပြီးတော့ဒီဘက်ရောက်ရင်အေးစီစီအနာယူအပန်းဖြေစားတောက်ပြီးတော့ဟိုဘက်ကိုပြန်ကူသွားလိုက်ဒါဆိုရင်နေလဲမပူဘောနော်အဲနိုင်ဝက်ကြပြီးတော့အဲကို့ကားတဲ့ကိုမောင်းလာမယ်ဆိုရင်လည်းနိုင်ဝက်နီးပါးလောက်တော့ကြတယ်ဗောဒါတော့ရကုံမျိုးနဲ့နိုင်ဝက်ကြောကြောင်သွားရတဲ့တန်ရှင်းသက်ရလှပပြီးတော့တခြားမြို့လေးတစ်မြို့ကိုရောက်ရှိသွားတယ်လို့ခန်းစားရမယ့် Star City ပဲဖြစ်ပါတယ်ဖြစ်တငယ်ချင်းအပေါင်းအသင်းတွေပဲဖြစ်ဖြစ်ခိတအပန်းဖြစ်ခြင်းတော့ဒီ Star City ဝန်တွေကိုလာရောက်အကောင်းဆုံးပါလို့အကြံပေးချင်ပါတယ်နောက်ပါပဲအားလုံးပဲနောက်တစ်ခါမှပြန်လည်ဆုံတွေ့ပါမယ်